ဒီနေ့ never way running together now we'll sing aloud ငလောကသတင်းတေးရေမနေ့ကတင်းစားအစီအစဉ်ကနေကြေဆွေးလိုက်ပါတယ်ဒီကနေ့စက်တင်ဘာလ28ရက်နေ့ထုတ်7 day daily သတင်းစာထဲမှာဖော်ပြထားတဲ့သတင်းတွေထဲကနေ ထူးခြားတဲ့သတင်းတွေကိုရွေးချယ်ပြီးတော့တက်ဆက်ပေးတော့မှာဖြစ်ပါတယ်ကျမကတေ स स ာ့ဂျာမုံးပါပထမဆုံးတက်ဆက်ပေးမယ့်သတင်းကတော့ချင်းမိုင်ဗဟိုဆံပြား90ကြီးနဲ့ဆက်ဆက်ပြီး Covid-19 ရောဂါအတီးပြုတ်လူနာ80ဦးကျော်တွေ့ရှိထားပေမဲ့ဈေးကြီးပိတ်ထားဖို့အစီအစဉ်မရှိသေးဘူးလို့တာဝန်ရှိသူတွေပြောတဲ့သတင်းမှချင်းမိုင်ဆံပြား90ကြီးနဲ့ဆက်ဆက်ပြီး Covid-19 ရောဂါအတီးပြုတ်လူနာ80ဦးကျော်စစ်ဆေးတွေ့ရှိထားတယ်လို့ချင်းမိုင်မြို့နယ်ကျမရဲ့ဦးစိမိုး ဒေါက်တာခင်မောင်လွယ်ကအတိပြုပြောကြပါရယ်အဲ့ဒီပိုးတွဲလူနာတွေထဲမှာစက်တဘာ29ရက်အထိ၅ဈေးမှာလৌကိုင်းသူတွေအပါအဝင်သူတို့စီကနေတစဉ်ဆင့်ပွားကုဆက်တဲ့သူတွေလည်းပာဝင်းတယ်လို့သူကဆိုပါရယ်လက်တလောဆစ်စေးတွေ့ရှိရတဲ့အခြေအနေတွေအရကြီးမနိုင်ဗဟုသံပြ၅ဈေးကြီးက၅တိုင်းတချို့အပါအဝင်ဈေးနဲ့ဆက်ဆက်လৌကိုင်းနေတဲ့သူတွေစီမှာရောဂါပိုးတွေ့ရှိထားတာဖြစ်ပါရယ်ရောဂါလက္ခဏာစိုးစိုးရရခန်းစားနေရတဲ့သူတွေလည်းရှိတယ်လို့သူကရှင်းပြပါရယ် အဲ့ဒီ၅၀ကြီးကရန်ကုန်မြို့တော်စီပင်သာယာရေးကော်မတီကအ धिक အစီမံကုတ်ခဲ့တဲ့ဈေးတဈေးဖြစ်တဲ့အတွက်ဈေးပိတ်တာဖွင့်တာဆားတဲ့ဆုံးဖြတ်ချက်ကိုရန်ကုန်မြို့တော်စီပင်သာယာရေးကော်မတီကပဲလုတ်ဆောင်ွက်ရှိတယ်လို့သူကဆိုပါတယ်ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီဈေးများဌာနဒုတိယဌာနမှူးဦးသက်စင်ထွန်းကတော့၅၀ကြီးနဲ့ပတ်သက်လို့ကျွန်တော်တို့ပိတ်ဖို့အစီအစဉ်မရှိသေးဘူးကျွန်တော်တို့ဆီမှာတိကျညွှန်းကြားချက်လည်းမရှိသေးဘူးလို့အတိပြုပြောကြားခဲ့တာဖြစ်ပါတယ်ရှင့် ရန်ကုန်မှာလူဦးရေခုံနန်းချော့ကိုရိတ်ခါဝေးတဲ့အစငွေကြေးဘက်ထောက်ပံ့ဖို့လုပ်ငန်းရှင်တွေအကြံပြုထားတဲ့တင်လဲကိုတင်ဆက်ပေးပါမယ်။ရန်ကုန်မှာပြည်သူတွေကို stay at home အမိန့်ထပ်မံထုတ်ပြန်ရမယ်ဆိုရင်မိသားစုတွေအတွက်နှစ်ပတ်စာလောက်စားတောင့်နိုင်တဲ့ရိတ်ခါဖြန့်ပြပေးနိုင်ဖို့အစိုးရကစီစဉ်နေတာဖြစ်ပါတယ်။ရန်ကုန်တိုင်းတွင်းမှာရှိတဲ့လူဦးရေခုံနန်းချော့ကိုနှစ်ပတ်စာရိတ်ခါဝေးတဲ့အစငွေကြေးဘက်ထောက်ပံ့ဖို့လုပ်ငန်းရှင်တွေကအကြံပြုထားတာဖြစ်ပါတယ်။ ဒီမှာကဆောက်လုပ်ငန်းရှင်များအသိအဥက္ကဋ္ဌဦးမြင့်လွင်ပြောတာကတော့တင့်တော်တဲ့ငွေကိုပဲပေးဖို့တိုက်တွန်းတယ်အစင်တဲ့ပါကင်ထောက်ပြီးပေးဖို့ဆိုရင်အိမ်ငယ်တွေအများကြီးလုပ်ရမယ်မလွယ်ဘူးဒါကြောင့်ငွေပဲပေးဖို့တိုက်တွန်းတာပါဆိုပြီးပြောပြပါရယ်အဲ့ဒါပြင်တကယ်လို့အရင်စားတွေကိုရက်ွက်လိုက်လိုက်လံရောင်းချပေးနိုင်တယ်လို့လဲသူကဆိုပါတယ်စက်တုံပါဝင်စားတောက်ကုံတွေထုတ်ပိုးမှုမဖြစ်နိုင်တဲ့အကြောင်းအရင်ပထမကျင်းကလူ6-30ကျော်ကိုဝင်ကားဖို့အချိန်နှစ်ပတ်ယူခဲ့ရတယ်လို့ မြန်မာနိုင်ငံစက်သွန်ကြီးစက်သွန်ဖြူနဲ့စပိုကြောင့်တင်းနဲ့ဆက်ပြုတ်ထုတ်လို့တင်ပို့ရောင်းချသူများအသင်းဥက္ကဋ္ဌဦးခင်ဟန်ကပြောပါရဲအဲ့ဒီအတွက်အစိုးရကလူတအုပ်ကိုစက်သွန်55စက်သားတတ်မှတ်ထားပြီးအဲ့ဒီအတွက်အထုတ်သေးတဲ့ခွဲထုတ်ဖို့ကမလွယ်ကူတဲ့ကြောင့်အဲ့ဒီအစာမှန်တကယ်လိုအပ်တဲ့သူတွေကိုငွေကြေးထောက်ပံ့သင့်ပြီးငွေကြေးတက်နိုင်တဲ့သူတွေကိုတော့ထောက်ပံ့ဖို့မလိုဘူးလို့သူကဆိုပါရဲမြန်မာနိုင်ငံစန်းဆက်လုံငန်းရှင်များအသင်းဥက္ကဋ္ဌဦးကျော်ဝင်းကတော့ လက်ရှိမှာစံအိတ်37ကြော်ထိပ်ရှိပြီးတော့စံထွက်ပူပန့်စရာမလိုတဲ့အကြောင်းနဲ့14ရက်စာစံခွဲဝေတာစာလက်လုံလက်စားနဲ့အလုံးမလုံးနိုင်တဲ့သူတွေကိုငွေကြီးထောက်ပံ့တင်တယ်လို့ဆိုထားတာပါအစိုးရကအကုန်လုံးကိုပေးချင်တာကျွန်တော်တို့ကတော့အရေးကြီးတဲ့သူတွေကိုအရင်ပေးစီချင်တာပါဆိုပြီးဦးကျော်ဝင်းကဆိုပါတယ်တကယ်လို့အစိုးရကမဖြစ်မနေရေခါတွေပဲလိုအပ်တဲ့ဆိုရင်တော့အချိန်ယူပြီးဆောင်ရွက်ပေးရမယ်လို့လုပ်ငန်းရှင်တွေကဆိုထားတာပဲဖြစ်ပါရဲ့ရှင် နောက်ထပ်သတင်းကတော့အနှံပြောင်းလို့ကွာရန်တင်းဝင်နေသူတရာကျော်ကိုစိစစ်ရ86ဦးမှပိုးတွေ့တဲ့သတင်းပါ။လှိုင်သာယာမြို့နယ်မှာအနှံပြောင်းလို့ကွာရန်တင်းဝင်နေသူတရာကျော်တဲ့က86ဦးမှ COVID-19 ရောဂါပိုးတွေ့ရှိတဲ့အကြောင်းလှိုင်သာယာမြို့နယ်တာဝန်ရှိသူတွေကပြောပါရယ်။စက်တင်ဘာ26ရက်ကတက်ခွဲစစ်စစ်တွေ့ရှိရတဲ့လူနာအစ်180တဲ့လှိုင်သာယာမြို့နယ်မှာရှိတဲ့အနက်မရတဲ့လက္ခဏာရှိသူတွေကိုတိချထားရှိရေးစင်တာက 26ဦးပါရှိလာဖြစ်ပါတယ်အဲ့ဒီလိုပဲနှိုင်းတရားမြို့နယ်ကအနှံ့ပြောက်သူတွေထားရှိတဲ့ဆက်မှုအပေါင်း64ယောက်ထဲက90ဦးမှာရောဂါရှိတဲ့အကြောင်း September 28ရက်မှာသက်ဆိုင်ရာကအတည်ပြုခဲ့တာဖြစ်ပါတယ် COVID-19 ရောဂါလက္ခဏာတွေတည်းအနှံ့ပြောက်မှုဖြစ်ပေါ်တဲ့သူတွေများလာတဲ့အတွက်ရက်ကွက်လိုက်အသွားလာကန့်သက်ရေးနေရတွေထက်မှတ်ပြီးတိုးချဲ့နေတဲ့အကြောင်းနှိုင်းတရားနောက်ပိုင်းအုပ်ချုပ်ရေးမှုဥနိမင်းထုံးကရှင်းပြပါဗျက်ကွက်တွေတဲ့အခြေခံပညာအကြောင်းတွေမှာထားရှိနိုင်ဖို့ ထပ်တိုးခြင်းနေရွက်လိုက်စောင့်ကြည့်နိုင်မဲ့ပုံစံမျိုးဖြစ်လာဖို့လဲဆောင်းရက်နေတာဖြစ်တယ်လို့သူကရှင်းပြတာပါအနှံ့ပြောက်တဲ့လုံနာရီအနေနဲ့အခြေခံလိုက်နိုင်ရမဲ့စီကံချက်တွေအရာနေအိမ်ဓာမမဟုတ်နေအိမ်ခြံဝင်းအတွင်းမှာပဲနေထိုင်ပြီးတော့အိမ်အပြင်ကိုလုံးဝမထွက်ဖို့ပတ်စက်နဲ့နှကောင်းတို့ကိုလုံကျုံအောင်နှကောင်းစီတက်ပြီးနှာချေချိုးဆိုတဲ့အခါတိုင်းလဲတစ်ခါတုံတစ်ရှူးတွေအသုံးပြုပ်လေဝင်လေထွက်ကောင်းစေဖို့အတွက်အနေအိမ်ပတင်းပေါက်တွေဖွင့်လှစ်ထားဖို့ တက <The S 1> ွေးအုံပစ်စည်းတွေကိုတည်တန့်ထားရှိအုံပြို့့အိမ်သားတွေနဲ့အတူစားတောက်တာရောင်းတော့နေထိုင်တာတွေမပြုတ်လို့့ကျမိုင်းနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်ထားတာပဲဖြစ်ပါရရှဲ။နောက်ဆုံးတိစက်ပြိမဲ့သတင်းကကချင်နဲ့စကိုင်းမှာလူဦးရေ၄000ခန်းရေပိကြုံနေတဲ့သတင်းပေါ့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာရေလွှမ်းမိုးမှု area ကျယ်ပြန့်လာပြီးတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးကမြို့နယ်၆ခုမှာလူဦးရေ၄000ခန်းကရေပိကြုံတွေ့နေတာဖြစ်ပါတယ်။ စက်တဘာ29ရက်အချိန်နိယကချင်ပြည်နယ်မှာတော့မြစ်ကြီးနားဖကန့်တိုင်းရွှေကူနယ်ပန်းနန်းတင်မျိုးစကားတိုင်းဒေသကြီးမှာကတာမျိုးတို့မှာရေကြီးနေမျိုးမှုနဲ့တောင်ကျရေကြောင့်ထိခတ်ပျက်စီးမှုတွေကြုံတွေ့နေတယ်လို့ဘရန်ဒေးစီမှာခန့်ခွဲမှုဦးစီးဌာနတာဝန်ရှိသူတွေကပြောပါတယ်ကချင်ပြည်နယ်မြစ်ကြီးနားမျိုးမှာတော့ရာရီကယ်စဲဇကန်6ခုဖွင့်လှစ်ပြီးတော့လူဦးရေ၄00ကျော်ကိုရွှေ့ပြောင်းပေးထားရတယ်လို့ကချင်ပြည်နယ်ဘရန်ဒေးရဲ့စီမံခန့်ခွဲမှုဦးစီးဌာနဦးစီးမှု ညချရီမှုဒေါ်လာကေတီမာကဆိုပါရယ်ကချင်းပြည်နယ်မှာလက်တလောရင်ဆိုင်နေရတဲ့ရေပေးကြောင့်ထိခိုက်ပျက်စီးမှုအများဆုံးကတော့ဖကန့်ဒေသဖြစ်ပါရယ်ရေတူဆွပ်ခြေရွာနဲ့ဝါရာဆွပ်ခြေရွာနှစ်ခုမှာလူဦးရေ3000ကျော်ကရရရေပေးကြေစိစခန်းတွေမှာခိုလုံနေရတာပဲဖြစ်ပါရယ်တနိုင်းမြို့နယ်ကရက်ကွက်နှစ်ခုမှာနေအိမ်တရာခန့်ရေဝင်နှမြုပ်ပြီးတော့လူဦးရေထောင်ခန့်ကရေပေးကြောင့်တွေ့နေရတယ်လို့ဒေသခံတွေကဆိုပါရယ် အေရီမီကရွှေကူးမြို့မှာစိုးရိမ်ရိတ်ကိုရရှိလာနိုင်တယ်လို့မိုးလေဝသနဲ့ဇလားပေဒညွှန်ကြားမှုဦးစီးဌာနကတတိပေးထားပါရယ်။ရာယီကိစိစကန့်တွေဖွင့်လှစ်နိုင်ဖို့လည်းပြင်ဆင်ထားပြီးတော့ရေပိတိပေးချက်ကိုအ탄ချေဆက်နဲ့လိုက်လံတတိပေးနေတယ်လို့လည်းဒေါ်လာကေတီမာကဆိုပါရယ်။ပန်းနန်းတင်မြို့မှာတော့မိုးသည်ထန်စွာရွာသွန်းတာကြောင့်တောင်ပြိုတာ၊လမ်းပန်းဆက်သွယ်ရေးပြတ်တောက်တာတွေရှင်ဆိုင်နေရတယ်ဆိုပြီးဒေသခံတွေစီကလည်းသိရပါရယ်။ ဒါအမျိုးမှာအရာဝတွေမြည်ရင်မြင့်တက်လာတဲ့အတွက်မြေနှိပ်ပိုင်းကြေးရွာတွေမှာရှင်ဝံ့ရမှုတွေစက်တင်ကျုံတွေ့နေရပါပြီ။ကတိပြည့်နေတဲ့သခွားတန်းဒေသကြီးမှာမိုးဆက်လက်ကောင်းနေတဲ့သတိပေးချက်ကိုမိုးလွေဝတာနယ်ဇလားပေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတာလည်းဖြစ်ပါရဲ့ရှင့်။78 TV ရမှတ်ခဲ့တဲ့သတင်းစာစီစဉ်ကိုကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်။